Assalamu alaikum. မြန်မာနိုင်ငံမှာမွတ်စလင်ဘာသာဝင်နော်တိုင်းရင်းသားအစ်စ်တွေပေါ့နော်မြန်မာလူမျိုးအစ်စ်တွေပေါ့မွတ်စလင်ဘာသာအစ္စလာမ်ဘာသာကိုလက်ခံတယ်နော်ကျွန်တော်တို့အစ္စလာမ်ဘာသာဝင်မြန်မာတိုင်းရင်းသားတိုင်းရင်းသူစစ်တွေရဲ့အကြောင်းကိုနော်ရေးသားတင်ပြတာပါကျွန်တော်တို့ခဏဆွဆွဲနေသလိုဧည့်သည်တို့ဘာတို့ပေါ့ဗျာမျိုးစုံပေါ့နော်အဲ့ဒါတွေမဟုတ်ကြအောင်အထောက်ထားတမိုင်းအထောက်ထားတွေနဲ့နော်စာရေးဆရာတွေကဗုဒ္ဓဘာသာဝင်တွေများပါတယ်နော်အဲ့ဒါတွေရဲ့တင်ပြချက်တွေကိုကျွန်တော်ပြန်ပြီးတော့မျှဝေနေတာပါနည်းနည်းတော့ရှိပါတယ်နော်ကျွန်တော်တို့မြန်မာမွတ်စလင်အတိုင်းဝိုင်းရနော်ဒါလေးတွေကကျွန်တော်တို့အထောက်ထားလေးတွေပါနော်အဆက်ကလေးတွေကိုဒီစာနှောင်းပြကြပါတယ်အဲ့တော့အစ္စလာမ်ဘာသာဒီတဲ့မြန်မာလူပေါင်း၌မြောင်များစွာသောကောင်းကျိုးတို့ကိုဆောင်ခဲ့ပါသည်အစ္စလာမ်ဘာသာကိုအပြုသဘောဆောင်သည့်ဘက်မှရှုမြင်ခဲ့ကြသည်မွတ်စလင်မဟုတ်သောရခိုင်မင်းများနော်ရခိုင်မင်းတွေကသူတို့ကိုယ်တိုင်လည်းနော်အာရဘီဘွဲတွေခံရပါတယ်နော်အဲ့ဒါကိုစီရေးသားထားတာပါနော်အဲ့တော့ဆိုလို့ရှိရင်ဒီAD 1343 1459ထိစူးစံခဲ့သည့်ရခိုင်ဘုရင်နဲ့မင်းခရီကအလီခန်းဘွဲကိုခံခဲ့ပါတယ်နော်ထိုနည်း၎င်းနဲ့ဘာစောဖြူသည်ကလီမာရှာမင်းစောဦးသည်ဂျလာရှာမင်းဘင်သည်ဇဘောက်ရှာမင်းဖျောင်းသည်စကန်ဒါရှာမင်းယာသာကြီးသည်စလင်းရှာမင်းခမောင်း AD 1612 1622သည်ဟူစိန်ရှာစသည့်ဘွဲ့များခံယူခဲ့ပါသည်เนาะဒါအခြေပြနိုင်ငံရေးသမိုင်းပထမတွဲစာမျက်နှာ380ခုမှာရေးသားထားချက်တွေဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီအာရဗ်ဘာသာစကားနဲ့ပေါ့နော်အာရဘီဝါဟာရအာရဘီနာမည်တွေကိုနော်ရခိုင်မင်းတွေအများကြီးနော်သူတို့ဘွဲ့ခံယူပြီးတော့နော်ဖြစ်ခဲ့တဲ့အကြောင်းရေးသားထားရဖြစ်ပါတယ်မြန်မာမွတ်စလင်စာသွေးရှင်များတမိုင်းတစ်လျှောက်တွင်ထွန်းတောက်ခဲ့ပါသည်ပကံကြောက်စာတို့တွင်ပတိပန်ဟူသောဝါဟာရတို့ကိုတွေ့ရသည်ဥပမာတက္ကရာ989ခုထိုးမင်းနန္ဒသူလေးမျက်နှာဖျားကြောက်စာအကြောင်းရီ3940သူတည်တနာဖြူ၍ရသမျှအစ္စလာမ်စာပေတို့ကိုညောင်ရမ်းခေ AD 1990 1951စနေမင်းလက်ထက် AD 1698 1914တွင်စာပေလျည်မှုများအဖြစ်တွေ့ရှိရသည်ကုန်းမောင်ခေ AD 1925 1885တွင်မူအစ္စလာမ်စာပေအမြောက်များတွေ့ရှိရသည်ကုန်းမောင်ခေတွင်ကျမ်းမြတ်ကုရ်အန်အားမြန်မာပြည်စုံမှုကိုစတင်တွေ့ရှိရပါသည်ရွှေတောင်ကောင်တာကတူဘွဲ့ခံရာမာဝတီမြို့ဝင်စာဆူတော်ကြီးဦးနု၏စာပေလက်ရာတို့အားအထက်မြန်မာပြည်စာရေးဆရာများအသင်းစာတမ်းဖတ်ပွဲတွင်ဆရာကြီးဦးတိုးလဒေါက်တာတိုးလကဂုဏ်ပြု၍စာတမ်းတစ်စောင်တင်သွင်းဖတ်ကြားခဲ့ပါသည်မတုံမင်းဘိုးတော်ဦးဝိုင်းနော်ကော်ဇော်1143 1180အားဆရာကြီးဦးနုမိုဟာမက်ကာစင်တင်သွင်းခဲ့သည့်တတော်ဦးတင်လွာကျန် AD 1819ကောဇာနော်ကောဇာ1188